Find permission အခန်းရဲ့ဒုတိယဗီဒီယိုဖြစ်ပါတယ် Find permission အခန်းကိုရှေ့ဗီဒီယိုမှာတော့ကျွန်တော်ပြောခဲ့တယ် read တန်ဖိုးသည် 4 ဖြစ်တယ် write တန်ဖိုးသည် 2 ဖြစ်တယ် execute တန်ဖိုးသည် 1 ဖြစ်တယ်လို့ပြောခဲ့ပါတယ်ဟုတ်ပါပြီအခုကျွန်တော်တို့ directory တွေဖန်တီးပြီးတော့ find permission လေးကိုချိန်ကြည့်ရမယ်ဒီသင်ခန်းစာနဲ့ရှေ့ရဗီဒီယိုသင်ခန်းစာတွေဟာအခု Linux System Admin အတွက်အရေးကြီးတဲ့အခန်းတွေဖြစ်ပါတယ်နောက်ထပ် Administration 2-3 ကိုတွားမယ်ဆိုရင်ဒီအခန်းတွေကိုမရထားလို့ရှိရင်ပြန်ပြီးတော့နောက်ကိုပြန်ကြည့်ရပါမယ်ရှေ့ဆက်တက်ဖို့အဆင်မပြေပါဘူးဒါကြောင့်သေချာကြည့်စီလိုပါတယ် Okay စအောင်တော့တဲ့ directory ကိုကြည့်လိုက်တယ်ဟုတ်ပြီ cd desktop ထဲကိုသွားမယ် mkdir dir1 mkdir2 ဆိုပြီးတော့ directory နှစ်ခုကိုဖန်တီးထားတယ် directory 1နဲ့မှာ directory 2ကိုဖန်တီးထားတယ်nv dsကို 1 2ထဲမှာပို့လိုက်မယ် Okay အဲ့တော့ကျွန်တော် file permission လေးကိုကြည့်အောင် lsl long format နဲ့ကြည့်လို့ရပါတယ်เนาะ lsl ဆို dir1 ကိုတွေ့တယ်အဲ့တော့ lsl အစား ll ဆိုလည်းအတူတူပါပဲเนาะ alias လောက်ထားတာပါဒါကျွန်တော်လောက်ထားတာမဟုတ်ဘူး rahat မှာဒီတိုင်းပဲပါတာပါဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ read write execute မှာဒါကပထမ rwh ဆိုတာကဒါက owner အတွက်ဖြစ်ပါတယ် owner ဆိုတော့ o ပေါ့ဒုတိယ rwh ဆိုတာက group အတွက်ဖြစ်ပါတယ် group ဆိုတော့ g ပေါ့တတိယ r-h ဆိုတာက others တခြား user တွေအတွက်ဖြစ်ပါတယ်ဒီမှာဒီ eval ကowner ပါဒီ eval က group ပါเนาะကျွန်တော်ရဲ့ group တွေပေါ့ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့တခြားဒီ command 3အသုံးပြုမယ့် command ကတော့ chmod ပါ chain move ဆိုတဲ့အဓိပ္ပာယ်ပါပဲเนาะ chain move နဲ့သုံးတယ်ဆိုရင်ဘယ်သူကိုเนาะ permission ပေးမှာလဲပြီးတော့ဘာ permission ပေးမှာလဲနောက်တော့ဘယ်permission ကိုပေးမှာလဲဆိုတာကိုကြည့်ရပါမယ်ဆိုတော့အခါအခု chain move မှာသုံးမယ်ဆိုရင်ဘယ်သူကိုပေးမှာလဲဆိုတော့ user ဆိုရင် ဘယ်သူကိုပေးမှာလဲဆိုတော့ခုနကကျွန်တော် owner ရှိတယ် owner ဆိုတော့ o ကိုပေးလို့ရတယ်နောက်တော့ကျွန်တော်ဘယ်သူကိုပေးလို့ရလဲဆိုတော့ group ဆို g လို့ကြည့်မှာเนาะ g owner က o owner ကို user လို့ပဲသတ်မှတ်မယ် u လို့ပြီးပါတယ်เนาะ u ပြီးတော့ group က g ပြီးတော့ o other ပါဆိုတော့ဒီဟာတွေအားလုံး၃ယောက်လုံးကိုပေးချင်တယ်ဆိုရင်တော့ a လို့ရေးပါတယ် all ပေါ့နော် owner user ဆိုတော့ u လို့ရေးပါတယ်အဲ့ဒါလေးမှတ်သားပေးပါအဲ့တော့ကျွန်တော် chm ကိုအခုဒီမှာ others မှာဒီ dir1 လေးဟာdir1 လေးဟာright မရဘူးဖြစ်နေတယ်တခြားလူတွေက group ထဲမှာမပါရင် eval နဲ့ eval group ထဲမှာမပါတဲ့သူတွေက right access မရှိပါဘူး right access မရှိဘူးဆိုဒီ dir1 နဲ့မှာလာပြီးတော့ file တွေဖန်တီးလို့မရဘူး folder directory ဖန်တီးလို့မရဘူးဆိုတော့ကျွန်တော် right access ပေးမယ် right access ပေးမယ်ဆိုရင်ဘယ်လိုပေးမလဲဆိုတော့ဘယ်သူเนาะ chmod เนาะ chain move ပြီးတော့ကျွန်တော်ဘယ်သူကိုပေးမှာလဲ others ကိုပေးမှာ o ပေါ့เนาะပြီးတော့ပေးမယ်ဆိုရင်ထပ်ပေးမယ်နော် plus ကိုသုံးပါတယ် short မယ်ဆိုရင်တော့ minus ကိုသုံးပါတယ်အဲ့တော့ o plus w ဆိုပြီးတော့ right permission ပေးမှာပဲပြီးတော့ခါကြမှာเนาะဘယ်သူကိုပေးမှာလဲဆိုတော့ o ကိုပေးမယ်ဘာပေးမှာလဲဆိုတော့ plus ပေးမှာ minus ပေးမှာမဟုတ်ဘူးထပ်ထည့်မှာပေါ့เนาะပြီးတော့ w ပေးမှာတကယ်မို့ right permission ဖြုတ်ချင်တယ်ဆိုရင်တော့ minus w ပေါ့เนาะဟုတ်ပြီ plus minus သုံးပါတယ် what ဆိုတဲ့နေရာမှာပြီးတော့ which ဆိုတာကတော့ w ပေါ့เนาะကဲပြီးရင်ဒီဟာ1လို့နှိပ်လိုက်မယ်เนาะအဲ့ဒါဆိုရင် ll နဲ့ပြန်ကြည့်အောင်ဒါဆိုရင်ဒီဟာ
1 the sorry di1 the right s2 ရနေပြီဖြစ်ပါတယ်ကဲအဲ့ဒါဆိုရင်ကျွန်တော် group နဲ့group စီကကျွန်တော် right permission ကိုကျွန်တော်ဖြုတ်ချင်တယ်အဲ့ဒါဆိုဘယ်လိုလုပ်မလဲ chmod group ဆိုတော့ g ပါ -w ပါပြီးတော့ dir 1ဆိုရင်ပြီးရင် ll နဲ့ကြည့်လိုက်ပါမယ်နော် ll နဲ့ကြည့်ရင် group မှာ right permission ပြုတ်သွားပါပြီအဲ့တော့ကျွန်တော်ပြီးတော့အခုကျွန်တော်ဒီ h2 permission ကိုဖြုတ်မယ်တခြားလူတွေကဝင်ကြည့်လို့မရအောင်เนาะ dir1 ကိုဝင်ကြည့်လို့မရအောင်လုပ်မယ်အဲ့ဒါဆိုရင် chmod minus ဖြုတ်တော့မှာပေါ့เนาะ h2 ဆိုတော့ h ပါအခါကျတော့ကျွန်တော် sp ဖြုတ်မယ်ပြီးမှ dir 1ဆိုပြီးတော့ပြီးရင် ll နဲ့ပြန်ကြည့်ရင်အဲ့ဒါ h2 ပြုတ်သွားပါပြီเนาะဒါပေမဲ့ကျွန်တော် h2 မှာ -h ပဲရေးလိုက်တယ် others လို့မရေးထားဘူးအဲ့တော့ -h -w စသဖြင့်တစ်ခုတည်းရေးမယ်ဆိုရင် -h ဆိုတာကဘာနဲ့ညီလဲဆိုတော့ a + h နဲ့အတူတူပါပဲเนาะဒီလိုညီပါတယ်เนาะအဲ့ဒီလိုပဲ +w ဆိုလို့ +w ပဲရေးလိုက်မယ်ဆိုလို့ရှိရင်ဒါဆိုရင် all လို့ယူဆပါတယ် a + w လို့ပြောပါတယ်ကျွန်တော်အခု -h ခုနက -h လို့နှိပ်မိလိုက်တယ်အဲ့ဒါကြောင့်အားလုံးမှာ h2 ပြုတ်သွားတာပါเนาะနောက်တစ်ခုကအခုကျွန်တော်တို့က file ကို permission ပေးနေတာမဟုတ်ဘူး dir ကို permission ပေးနေတာ file ကို permission ပေးတာတော့ရှင်းတယ် file ဒီတစ် file နဲ့ပဲရှိတာ哦เนาะဒါပေမဲ့ဒီကောင်က directory တစ်ခုကို permission ပေးနေတာဆိုတော့ directory အောက်မှာ sub directory တွေရှိနေနိုင်သေးတယ်အခုကျွန်တော်ဖန်တီးထားတာ dir1 ထဲမှာ dir2 ရှိတယ် p2 ထဲမှာ test ဆိုတဲ့ဟာလေးရှိနေတယ်ဆိုတော့အဲ့တော့ကျွန်တော်ကအောက်က sub directory တွေ file တွေကိုပြီးချင်း recursive ကိုသုံးမယ် recursive ကိုမှတ်မိသေးလားရှေ့သင်ခန်းစာတွေမှာသင်ခဲ့တယ်ကြီးတို့အသေးတို့เนาะအမျိုးမျိုးရှိတယ်command option တွေကတစ်ခုနဲ့တစ်ခုတော့မတူကြဘူးအဲ့တော့ recursive နဲ့ပြင်မယ်ဆိုရင် chmod chain move เนาะပြီးရင်ကျွန်တော် -r เนาะ -r ဆို recursive ရပါပြီဒါဆိုအားလုံးကိုပါပေးချင်တာလဲ a + r w h လို့ပေးလိုက်မယ်เนาะအားလုံးကို read write h2 ပေးမယ်ဆိုတဲ့သဘောပါပြီးမှကျွန်တော် dir 1လို့ကျွန်တော်ရေးလိုက်မယ်အဲ့ဒါဆိုရင် ll နဲ့ကြည့်မယ်ဆိုရင် read write h2 ရပြီ ci เนาะ dir1 နဲ့ဝင်ပြီး ll ကြည့်မယ်ဆိုရင်လည်း sub directory ဖြစ်တဲ့ dir2 ရပြီပြီးတော့ကျွန်တော် dir2 ထဲဝင်မယ် dir2 ထဲဝင်မယ်ပြီးတော့ ll နဲ့ကြည့်မယ်ဆိုရင် ll နဲ့ကြည့်မယ်ဆိုရင်တော့အားလုံးကိုပေးပြီးမှဒီ test က h2 လည်းမရအောင်နော် test က h2 လည်းမရဘူးအဲ့တော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ခုနကတော့ h ပေးတဲ့အချိန်မှာ h အကြီးဒီ directory ကိုပဲ h2 ပေးတာတချို့ကိစ္စတွေမှာ file တွေကို h2 ပေးစရာမလိုဘူးဘာလို့လဲဆိုတော့ file တိုင်းဒီ run နိုင်တဲ့ file မဟုတ်ဘူးဆိုတဲ့အခါကျတော့ h အကြီးကိုသုံးတာပါဒါပေမဲ့ကျွန်တော်နောက်ကိုပြန်ဆုပ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ပြန်လုပ်မယ်file ဒီပါအောင်လုပ်ချင်တယ်ဆိုရင်တော့ chmod recursive ပါမယ် -r ပြီးရင်တော့ a + h2 h အသေးဖြစ်ပါတယ်เนาะပြန်ရေးမယ် rwh လည်းရတယ်เนาะ h2 အားလုံးကို h2 ပေးမယ်လို့အဓိပ္ပာယ်ပါ dir 1လို့ရိုက်လိုက်ပြီကဲအဲ့တော့ cd dir 1ထဲဝင်လာရင် ll နဲ့ကြည့်လိုက်ရင် dir2 ရဲ့ h2 ရနေပြီဟုတ်ပြီ dir2 ထဲကိုဝင်လိုက်အောင်မယ် ll နဲ့ကျွန်တော်ထပ်ကြည့်မယ်ဒါဆိုရင် test ဆိုတဲ့ file ဒီလဲ h2 ရေးရပြီဖြစ်ပါတယ်ဒီလိုသုံးပါတယ်เนาะအဲ့တော့ကျွန်တော် dir တွေကိုဒီလိုsorry directory နဲ့ file တွေကိုဟောဒီလိုpermission သတ်မှတ်လို့ရပါတယ်ဒါပေမဲ့ဒီနည်းကတိတ်တော့အဆင်မပြေဘူးဗျာเนาะ file တစ် file နဲ့တော့ဆိုအဆင်ပြေမယ် file ကြီးsorry permission တစ်ခုအတွက်ဆိုအဆင်ပြေပေမဲ့user အတွက်ကော owner user အတွက်ကော group အတွက်ကော h2 အတွက်ကောတူတူပေးတာမဟုတ်ဘဲနဲ့တယောက်တစ်မျိုးစီပေးမယ်ဗျာဥပမာကျွန်တော်က
owner အတွက်ကျွန်တော်က full ထားမယ်ပြီးတော့ကျွန်တော် user group အတွက်ကတော့ကျွန်တော်group အတွက်ကတော့ကျွန်တော်right ကိုဖြုတ်လိုက်မယ်ပြီးတော့ others အတွက်ကိုကျွန်တော် right ရော h2 ရောဖြုတ်မယ်ဗျာအဲ့ဒါဆိုရင် chain မှုကို3ခါရိုက်နေရမှာပေါ့နော်ပထမ chmod chain မှုကျွန်တော် group ကိုuser ကိုကျွန်တော် full permission ပေးမယ်ဆိုတော့ user ကဒါပေးပြီးသားပေါ့နော်တကယ်မှမပေးရသေးဘူးဆိုရင်rw h ဖြစ်မှာပေါ့နော်ပြီးတော့ dir 1เนาะဒီနောက်တစ်ခုပေးရမှာเนาะ chmod chain မှု user ပြီးကျွန်တော် group ကိုကျွန်တော်ဘာလုပ်မှလဲ group ကိုကျွန်တော် right access ဖြုတ်ခြင်းတယ်เนาะ right access ဖြုတ်ခြင်းတယ်ဟုတ်ပြီဒါဆိုရင် dir 1ဟုတ်ပြီနောက်တစ်ခု chmod chain မှုเนาะchain မှုနောက်တစ်ယောက်ကကျွန်တော်others ကိုပြီးမှ o ကိုဘာဖြုတ်ချင်တာလဲဆိုတော့ -wh ပေါ့เนาะအဲ့ဒါဆိုရင်others ကို w နဲ့ h နဲ့ဖြုတ်မယ်ဒါဆိုရင် others မှာ chain မှုဖြုတ်တဲ့ချိန်မှာကျွန်တော်ဒီ 1ကျန်နေတယ်เนาะအဲ့ဒါဆိုရင် ln နဲ့ကြည့်ရင်ပြောင်းသွားပါပြီဒါပေမဲ့ဒီလိုကြီးရေးရတာတိတ်မမိုက်ဘူးเนาะတိတ်မမိုက်ဆိုကျွန်တော်တို့ဘာနဲ့လို့ခဏန်းနေနဲ့ပြီးမယ်ခဏန်းနေနဲ့ပြီးနေတဲ့ style ကြတယ်ခဏန်းနေနဲ့ပြီးကျွန်တော်ခုနကပြောတယ် read the 4 write the 2 execute the 1အဲ့တော့4နဲ့2နဲ့1နဲ့ပေါင်း7ဒါဆိုရင်7ပြီးမယ်ဆိုရင် full permission ပေးတာပဲ rewrite h ပေးတာပဲကဲကျန်တာတော့7မဟုတ်5ဒီ6ဒီဖြစ်နေနိုင်တာပေါ့เนาะအဲ့ခါကျတော့ပြန်ပြောမယ်ကျွန်တော်ဒီ directory 1ကိုကျွန်တော် directory 1ရဲ့ကျွန်တော် owner ကို full permission ပေးမယ်ဒါပေမဲ့ group ကိုတော့ကျွန်တော် read နဲ့ write ပဲပေးမယ်read နဲ့ write ပဲပေးမယ်ပြီးရင်ကျွန်တော်နောက်ဆုံးကothers user တွေကိုတော့ကျွန်တော် read ပဲပေးမှာเนาะread ပဲပေးမယ်ဆိုတော့ကျွန်တော်ကြည့်ကြည့်အောင်အဲ့ဒါကိုဘယ်လိုပေးမလဲဆိုတော့ chmod chain မှုဟုတ်ပြီ chain မှုပြီးတာ ਨੇ ဒါဆိုရင်ခဏန်းထည့်လိုက်လို့ရပြီဗျာ4နဲ့2နဲ့1နဲ့ပထမအတွက် full permission ကတော့ directory အတွက်ဆို777ဖြစ်တာပေါ့နော်အဲ့တော့ဒါပထမ7ဒီ owner အတွက်ဒုတိယ7ဒီ group အတွက်တတိယ7ဒီ other user အတွက်အခုကျွန်တော်ပြီးခြင်းနဲ့ခုနကပြောတဲ့ဟာက owner အတွက်ကိုကျွန်တော်အခု7ပေးလိုက်တယ် real right ရော h ရောသုံးခုပေါင်း9ဟုတ်ပြီနော်ဒီဘက်က user မှာကြတော့ group ကြတော့ကျွန်တော် read နဲ့ write ပဲပေးခြင်းတာဆိုတော့read က4 write က2 h2 က1ဆိုတော့4နဲ့2နဲ့ပေါင်း6เนาะပြီးတော့နောက်တစ်ခု others ကိုတော့ကျွန်တော်က read ပဲပေးချင်တာဆိုတော့4ပေါ့เนาะအဲ့ဒါ764ပြီးတော့ dir 1လို့ရိုက်လိုက်မယ် ln နဲ့ပြန်ကြည့်မယ်ဆိုရင်ကျွန်တော်ဖြစ်ချင်တဲ့အတိုင်းပထမowner မှာ full permission ရတယ်group အဖွဲ့ဝင်တွေကတော့ read write ပဲရမယ်other တခြားဘာမှမဆိုင်တဲ့သူတွေကတော့read ပဲရမှာပေါ့နော်ဒီလိုသုံးပါတယ်ဒီအခန်းကိုတေချာအောင်အမြဲတမ်းအလေးချင်းဖြစ်နေအောင်လေ့လာကြည့်ဖို့လိုပါတယ်ဟုတ်ပါပြီကျွန်တော်အခုအဲ့တော့အခု cd dir1 နဲ့ dir2 တွေကိုဝင်ကြည့်အောင်เนาะ error ကိုကြည့်ရင်ဒီတော့ဆိုရင် test ဆိုတဲ့ file က eval user ပိုင်ပြီးတော့ eval group ကပိုင်မှာเนาะအဲ့တော့ကျွန်တော်အခု group အသစ်တစ်ခုဖန်တီးလိုက်မယ် ub group add เนาะ de group app เนาะ bsa เนาะ group sudo group add bsaအဲ့တော့ bsa ဆိုတော့ group တစ်ခုဖန်တီးတယ်အဲ့တော့ပြီးတော့ user add လုပ်လိုက်မယ် usc ဟာ user add add student เนาะ sudo sorry ကျွန်တော် root နဲ့မှတ်လို့ user add နော် student နော်ဟုတ်ပြီအဲ့ဒါဆိုရင် student နဲ့user အသစ်တစ်ယောက်နဲ့ group အသစ်တစ်ခုကိုကျွန်တော်ဖန်တီးထားပါတယ်အဲ့ခါကျတော့ဒီ file ကိုကျွန်တော် test ဆိုတဲ့ file ကိုကြည့်မယ်ဆိုရင် eval owner ပိုင်တယ်အဲ့တော့ကျွန်တော် owner change တယ် owner change ရင်လည်းလွယ်လေးပါ change owner ပေါ့ chow ပြီးတော့ change တဲ့ user name ဘယ်သူ့ကိုပေးမှာကျွန်တော် student ကိုပေးလိုက်ချင်တယ်ဗျာ student ကိုပေးလိုက်မယ်ပြီးတော့ desc test လို့ရိုက်လိုက်မယ်နော်အဲ့တော့ sudo chow change owner student desc test
နော် LN နဲ့ပြန်ကြည့်မယ်ဆိုရင်ဒီမှာ owner ပြောင်းသွားပြီဒီ RWH ဆိုတာက student အတွက်ဖြစ်သွားပြီပေါ့နော်ဒါကိုတည်ထားဖို့လိုတယ်အဲ့တော့ကျွန်တော်ဒီတစ်ခါ group ကိုချိန်မယ် group ကိုချိန်မယ်ဆိုရင်လည်းsudo ch grp group ပေါ့နော် chain group ကိုဘယ် group လဲကျွန်တော်ခုနက group တစ်ခုဖန်တီးလိုက်တယ်ခုနက group တော့ DSC test လာနော်အဲ့တော့ထားလိုက်ပါတော့နော်student group ကိုပဲပေးလိုက်မယ်နော် student group နော် sudo chgrp change in the group student group ကိုပဲကျွန်တော်ချိန်မယ် sorry ကျွန်တော် root group ကိုချိန်ပြီးလိုက်မယ် root နော်ပြီးရင် test 1 test နော်အဲ့ဒါဆိုရင်ကျွန်တော်တို့ပြန်ကြည့်အောင် ll နဲ့ပြန်ကြည့်ရင် owner ဒီ student ဖြစ်သွားပြီးတော့ group က root group ထဲမှာပါတဲ့လူတွေuser တွေဒီ file ကို group အနေနဲ့ access လုပ်ခွင့်ရမှာပေါ့နော်ပြီးတဲ့ group ထဲမှာပြီးတာတော့ RWH ပဲပြီးတာပါဟုတ်ပါပြီကဲအဲ့တော့ဒါပေမဲ့ chain owner နဲ့လည်းuser ရော group ကိုပြောင်းလို့ရတယ်ဗျာတကယ်တော့ဒီ chgrp ကတိတ်မသုံးလို့လည်းရတယ်เนาะဘယ်လိုပြောင်းလဲဆိုကျွန်တော်ခုနeval ဆိုတဲ့ owner ရဲ့ eval ဆိုတဲ့ group ထဲပဲပြန်ပြောင်းเนาะလွယ်လွယ်လေးပါ chow chain owner sudo လို့မယ် sudo chain owner chain owner ဆိုပြီးတော့ဒီမှာ user name ပါเนาะပြီးတော့ဒီမှာ group name ကကြိုက်တာရေးပါ sd เนาะudent student ပြီးတော့ file မဟုတ်ဘူးကျွန်တော်ဒီ test ပေါ့เนาะကဲဒါဆိုရင် ll နဲ့ပြန်ကြည့်မယ်ဆိုရင် owner ဒီ eval ဖြစ်သွားပြီ group ဒီ student ဖြစ်သွားပြီเนาะ group တက် change နေကျွန်တော်ခုန chgrp ကိုတိတ်မသုံးဘူးလို့ပြောတယ်ဟုတ်လားကြည့်အောင် group change လို့ရလား chown change เนาะကျွန်တော်မှာ user name မရှိဘူး name owner ကိုကျွန်တော်မပြောင်း group ပဲပြောင်းကျွန်တော် group ပြန်ပြောင်းမယ် root ပြီးရင် dsc test ll နဲ့ပြန်ကြည့်မယ်ဒါဆိုရင် group က root ပြန်ဖြစ်နေပါပြီเนาะဒီတိုင်းသုံးပါတယ်ဒါကတော့ permission တွေချိန်တာပါကဲနောက် video ကြာရင်တော့managing default permission and file access ဆိုတဲ့ဟာလေးကိုသင်မယ်အဲ့ဒီကောင်မသင်ရင် special permission ဆိုတာသိရမယ် special permission 3ခုရှိပါတယ်အခု video တော့ရှည်သွားမှာဆိုလို့ကျွန်တော်ရက်လိုက်မယ်ကျေးဇူးတင်ပါတယ်